မေဂွန်ပြောမှာကိုစောင့်ဆိုင်းနေတဲ့ရုရှားစစ်သားတွေအစုလိုက်ပြောင်းလိုက်ဟိုင်းမာဒုံးကျည်ထိမှန်တဲ့အတွက်ကြောင့်တည်ဆုံသွားတယ်လို့သိရပါတယ်။ခန်းစားပြည်နယ်အော်လစီအမျိုးသားတတော်ကြော်ဝိုင်းနေမှာဖေဖော်ဝါရီ 22ရက်နေ့ကဖေဖော်ဝါရီ20ရက်နေ့ကဒိုနတ်ထရူဒိုစကီဒေသကလိုမျိုးထပ်မံတိုက်ခိုက်ခံရတာပါ။ဖေဖော်ဝါရီ20ရက်နေ့လပိုင်းကဒိုနတ်ဒေသထရူဒိုစကီလက်ချင်းအကွင်းဒီမှာတက်မမှုပို့ချုပ်အလတ်မိုစီယက်လာရောက်မိန်ကွန်းပြောမယ်ဆိုတဲ့အတွက်တန်းစီစောင့်ဆိုင်းချိန်မှာဟိုင်းမတ်ထိမှန်ခဲ့တာဖြစ်ပါတယ်။အဲ့ဒီတိုက်ခိုက်မှုကြောင့်အနည်းဆုံးလူ60ကျော်သေဆုံးပြီးအခုခံစားပြည်နယ်မှာတိုက်ခိုက်မှုက
ဒီပေါ်တစုံတရာအတီးပြုတ်ထုတ်ပြန်ထားမျိုးမရှိသေးပါဘူး။ဒါပေမဲ့ရှေ့တန်ရောက်တဲ့ရုရှားစစ်သည်တွေကတော့တုံ့လုံနေကြပါလေ။နောက်ပြီးတော့အဲ့ဒီလိုမျိုးတနေရာထဲမှာတပ်သား60ကျော်တည်ဆုံးထင်ရရမှုတဲ့အတွက်သက်ဆိုင်ရာတမမှုရာဒုကထုတ်ပယ်ပြီးပေါ်ရုရှားစစ်သည်တွေကတောင်းဆိုနေပါလေ။ ဖေဖော်ဝါရီ24ရက်ပိုင်းမှာတမမှုဘိုးချုပ်အိုလမ်မိုဇီရဲ့လာရောက်ပြီးစစ်ထွက်မိန်ကွန်းပြောမယ်ဆိုတဲ့အတွက်ရှေ့တန်းသွားရမယ့်တပ်သားတွေကဒိုးနက်ဒေတာထရူဒိုစကီလေးကျင်ရဲ့ကိုင်းနီမှာတန်းစီစောင့်ဆိုင်နေတာပါ။တမမှုဟာအချိန်မီရောက်မလာပဲယူကရိန်းဟိုင်းမားဒုံးကြီးကအရင်ရောက်လာတဲ့အတွက်အနည်းဆုံးတပ်သား60ကျော်တေဆုံးတန်းရပါတယ်။ဟိုင်းမားဒုံးကြီးရောက်ရှိနိုင်တဲ့နေရာမှာတပ်သားတ
ဒေသုံးနဲ့တသားတွေဟာရုရှားရှေ့ဖြားဒေသမှာအခြေစိုက်ထားတဲ့အထူးတရင်တွေကဖြစ်ပြီးဒိုနက်စစ်ခံတွေကိုဖေဖော်ဝါရီ၁၉ရက်နေ့ကမှရောက်ရှိလာသူတွေဖြစ်ပါတယ်။စစ်ရေးအတွက်ကြောင့်ရှိတဲ့အထူးတပ်ဖွဲ့ဝင်တွေရှေ့တန်းစစ်မြေပြင်မှာမသေးဘဲတမမူရဲ့မိန်ကွန်းကိုနားထောင်ဖို့စောင့်ရင်းဒုံးကျည်ထိမှန်တရားရဲဆိုတာဟာအင်မတန်ဆိုးဝါးတဲ့ဖြစ်ရပါလို့ရုရှားစစ်တပ်လူမှုကွ
Russia, the Maria,